င်္ဂလာပါရှင်တီဝါရဲ့ biography channel ကနေဒီနေ့လည်လာတင်ဆက်ပြီးမှာကတော့မြန်မာရုပ်ရှင်လောကမှာခစ်တခစ်ကိုထူထောင်ခဲ့တဲ့မင်းသမီးကြီးမေတ္တနုအကြောင်းပဲဖြစ်ပါတယ်။မမမြင်အောင်အလွန်ထက်ထက်မိုးတို့မတိုင်ခင်ခစ်ကတော့မေတ္တနုခစ်ဖြစ်ခဲ့ပါတယ်။အသေးအသေးအကြောင်းအရာတွေကိုတိုင်းနှစ်တက်ရခန်းနာလိုက်ရွေးချယ်လေ့လာနိုင်မယ့်သင်ယူပါအနေကြိုဆိုလိုက်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့် video အသစ်တွေကိုအရင်အဆုံးကြည့်ရှုနိုင်ဖို့ YouTube channel ကို subscribe လုပ်ပြီးခေါင်းလောင်းလေးကိုလည်းတီးခဲလိုက်ပါ1981ခုနှစ်ဝင်းကျင်မှာအမဖြစ်သူရဲ့ကျမ်းမာရေးအခြေအနေကြောင့်ရန်ကုန်မြို့ကိုရောက်ရှိလာပြီးတော့အနှစ်ပညာလောကထဲကိုဝင်ရောက်ဖို့အကြောင်းပါခဲ့ပါတယ်။ကြည်မြင့်တိုင်းမှာရှိတဲ့သကဝါယုံမှာအလုလုရင်နဲ့တစ်ဖက်ကလည်းဘူကျုပ်စီထဲကလတူစာအလပင်တင်နန်းမှာတက်ရောက်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ရုပ်ရှင်အစီယုံကနေတင့်မြင့်ဆောင်84သရုပ်ဆောင်တင်နန်းဖွင့်လှစ်တဲ့အချိန်မှာတက်ရောက်တင်ကြရကနေသူမရဲ့အနှစ်ပညာခရီးလမ်းကိုစတင်ခဲ့ပါတယ်။မေတ္တနုကိုတော့1968ခုနှစ်ဇန်နဝါရီလ29ရက်နေ့မှာတနင်္သာရီတိုင်းဒေသကြီးမြေမျိုးနယ်မှာမွေးဖွားခဲ့ပါတယ်။အမည်ရင်းကတော့တန်တန်ဆင်းဖြစ်ပါတယ်။သူမကိုယဉ်နီးတဲ့သူတွေကတော့မက်ဆင်လို့အခုချိန်ထိခေါ်နေကြတော့မှာပဲ။တင့်မြင့်ဆောင်84ရုပ်ရှင်သင်္นานကနေမြန်မာရုပ်ရှင်လောကရဲ့ကဏ္ဍဝင်ရုပ်ရှင်တစ်ခုဖြစ်တဲ့ဒကြံမိုးဇက်ကားမှာပါဝင်သရုပ်ဆောင်ဖို့ရွေးချယ်ခြင်းခံခဲ့ရပါတယ်။ဒကြံမိုးဇက်ကားမှာတော့မင်းသမီးကြီးခင်တန်းနုရဲ့သမီးဖြစ်သူနေရာကနေပါဝင်သရုပ်ဆောင်ခဲ့ပါတယ်။စိန်လိုက်လေကြာသလားလို့ဆိုတဲ့ရုပ်ရှင်ဇာတ်ကားကတော့ခေါင်းဆောင်မင်းသမီးအဖြစ်ပထမဦးဆုံးပါဝင်ခွင့်ရရှိခဲ့တဲ့ဇာတ်ကားဖြစ်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ရုပ်ရှင်ဇာတ်ကားပေါင်းများစွာကိုရိုက်ကူးခဲ့ပါတယ်။88အရီခင်းကာလကတော့အရှိန်အဟုန်ကောင်းနေတဲ့သူမရဲ့အနုပညာခရီးလမ်းကိုအဟန့်အတားဖြစ်စေခဲ့ပါတယ်။မေတ္တနုကအကယ်ဒမီနဲ့ပတ်သက်လာရင်တော်တော်လေးကန့်ဆက်တယ်လို့ပြောရပါလိမ့်မယ်။အာလုံတိရဲ့အကယ်ဒမီဆိုတာကနှက်ကြီးတယ်လို့ပြောရမလားပဲ။ကျင်းသေးရမယ်လို့တွတ်ထားပေမဲ့လွဲခရရတဲ့သူတွေလည်းရှိသလိုမထင်မှတ်ထားပဲအကယ်ဒမီရသွားတဲ့သူတွေလည်းရှိပါတယ်။ဒါပေမဲ့သူမကတော့ဒီလိုပိုင်ဆိုင်မှုခက်ခဲလာတဲ့အကယ်ဒမီထူးချွန်စုကို၅ချိန်တိုင်တန်ရရှိခဲ့ပါတယ်။1992ခုနှစ်မှာမူပိုင်ချစ်သူဇက်ကားနဲ့ပထမအချိန်။1995ခုနှစ်မှာပကံမာတာရဲလာဇက်ကားနဲ့ဒုတိယအချိန်။ဇက်တိုက်ဆိုသလိုပဲ1996ခုနှစ်မှာအလင်းဖြော့ကောင်းကင်ဇက်ကားနဲ့တတိယအချိန်။2007ခုနှစ်မှာတော့ချစ်ချင်းဤအချားမဲနိုင်ဇက်ကားနဲ့ဇရုတ်ထအချင်းအဖြစ်အမျိုးသမီးဇက်ဆောင်စုကို၄ချိန်တိုက်တိုင်စုခုခဲ့ပါတယ်။2008ခုနှစ်မှာတော့ငါသူတစ်ပါးယောက်ျားမိန်းမဇက်ကားနဲ့အမျိုးသမီးဇက်ပိုးစုကိုရရှိခဲ့ပါတယ်။ခုနောက်ပိုင်းမှာတော့အသက်အရွယ်အရအမေခန်အမခန်တွေမှာတရုတ်ဆောင်ရင်းနဲ့အမှုပညာလုပ်ငန်းတွေကိုဆက်လက်လုပ်ကိုင်ရရှိပါတယ်။အိမ်နောင်ကြီးမှာတော့သူမဟာနမေကျော်ဒါရိုက်တာတဦးဖြစ်တဲ့ဇင်ယောမမောင်နဲ့လက်ချက်ပြီးမင်းတက်မမောင်ဆိုတဲ့တားတရထွန်ကားခဲ့ပါတယ်။တားဖြစ်သူကလည်းမိဘနှစ်ပါးရဲ့အမှုပညာအမွေကိုဆက်ခံပြီးအမှုပညာလုပ်ငန်းတွေကိုလုပ်ကိုင်ရရှိပါတယ်။သူမဟာခင်မုန်းဖြစ်သူနဲ့ကွာရှင်းခဲ့ပေမဲ့လည်းပြည်လေတဲ့ဆက်ဆံရေးရှိတယ်လို့သိရပါတယ်။ကျွန်တော်တို့ channel မှာဒီထက်မကအကောင်းတဲ့ဗီဒီယိုတွေအများကြီးရှိနေတဲ့အတွက်ဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Subscribe မလုပ်ရသေးရင်လည်းလက်မတွတ်မဲ့အခုပဲအခမဲ့ Subscribe လုပ်လိုက်ပါတင်နေလိုက်တဲ့ subscriber တွေနဲ့ like တစ်ချက်ကကျွန်တော်တို့ရဲ့နောက်ထပ် video တွေနဲ့ content ကောင်းကောင်းညီဖန် TV တင်ရဖုန်း screen mode ကိုယူဆလာနိုင်ဖို့အားစီးတစ်ခွက်ဖြစ်တာကြောင့်ဒီ video ကိုတင်တငယ်ချင်းတွေလည်းကြည့်ရှုလို့ရအောင်အခုပဲ share လိုက်ပါဒီနေ့မှာတော့ကုန်းမပြည်မြန်မာနိုင်ငံတော်ကြီးကိုခင်မီတိုးတက်တဲ့နိုင်ငံတော်ကြီးဖြစ်အောင်ဖန်တီသွန်းလောင်းဖို့ကြိုးပမ်းခဲ့တဲ့ကနောင်မင်းသားကြီးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အလန်အန်ဆန်ကတော့1985ခုနှစ်မေလ22ရက်နေ့မှာရတနာလုပ်ငန်းရှင်အဖဦးအင်ဆန်းထူအောင်နဲ့အမိတော်ရတနာဘူရုကနေမွေးဖွားခဲ့ပါတယ်။